ရုပ် lifestyle ကိုကြည့်ရှုနေကြတော့ရဟန်းရှင်လူပြည်သူအားလုံးဘေးရခတ်သိမ်းဒုက္ခခတ်သိမ်းကင်းဝေးပြီးကြားမှာချမ်းသာကံကောင်းကြပါစေ။ယခုအခါမှာဇန်နဝါရီလ29ရက်ဖေဖော်ဝါရီလ2ရက်ရတ္တပတ်ရက်ကံစားတာကိုဟောကြားပြီးမှာဖြစ်ပါတယ်။ဒီရာဒီဘွားတွေကယခုကာလမှာကံတရားရဲ့အထွတ်ထိပ်ကိုရောက်နေတဲ့အချိန်မိမိတို့ရဲ့ဉာဏ်ဆွမ်းရည်လုံလဝရိယဇွဲတတ္တိပညာတွေပေါက်ဆက်ပြီးတော့လှုပ်တမျှအောင်မြင်တဲ့အချိန်ကြာမာရည်တွေတောင်းတမိကောင်းမယ်ခရီးကောင်းတွေတွားပြစ်မယ်အိမ်ချမ်းရည်တွေမရသေးတဲ့လူတွေအသက်ဝင်တာအကျက်တဲရှိတဲ့လူတွေလွတ်မြောက်တာရောင်းကျင်တဲ့လူတွေရောင်းထွက်တာအသက်အသက်တွေအစားထိုးရပြီးတော့အဟောင်းတွေကလည်းကောင်းကျူးပြီးတဲ့အချိန်မိမိရဲ့နာမည်ကုန်သိက္ခာတွေတိုးတက်မယ်ငွေကြေးတွေများများရမယ်ရောင်းဝယ်ဖောက်ကားကုန်သည်တွေလည်းတွတ်တွတ်လက်လက်အောင်အောင်မြင်မြင်ဖြစ်မယ်ကြာမာရေးလူမှုရေးကောင်းသတင်းတွေကြော်ကြားပြီးအလှမင်္ဂလာတွေပြည့်စုံခြင်းအိုတစ်အိမ်တစ်ယာသူအလုတ်ရောင်းဝယ်ဖောက်ကားအသက်တွေပေါ်ပေါက်လာမယ်အခက်အခဲလေးတွေနည်းနည်းပါးပါးရှိတယ်ပြဿနာမရှိပါဘူးပညာရေးတွေကလည်းနည်းနည်းတိုးတက်လာလိမ့်မယ်မေတ္တာရေးရာနှလုံးသားချစ်သူအိမ်တော်ကြီးကံကောင်းတဲ့အချိန်မှာပဲဓတိထားတရားတစ်ချက်ပဲရှိပါတယ်အဲ့ဒါအများနဲ့ဆိုင်တဲ့ကိစ္စအများနဲ့လှုပ်လှုပ်ရှားရှားတောတောလာလာကိစ္စတွေမှာမိမိအတွက်အန္တရာယ်နည်းနည်းပါးပါးဖြစ်တတ်ပါတယ်ဒါတို့ကဓတိထားပြီးတောလာနေတိုင်းလှုပ်ကြိမ်မှာမလုံနဲ့လူမပြောပါဘူးပို့ပြီးတော့ကံကောင်းမှုဒီကာလတွေမှာနတ်ပြာရောင်နေညူရောင်ခဲရောင်လေးတွေဝတ်ပါအမျိုးသမီးလေးတွေဆိုရင်နေ့တိုင်းနေ့တိုင်းမိမိရဲ့အိမ်ဟာဖျားမှာတောက်တော်ကြီးတစ်ခွက်နဲ့နှုတ်တစ်ခွက်လှူပေးပါအမျိုးသားတွေကတော့ဘာပဲလှူလှူလှူနိုင်တာပန်းရည်ကြံစီမီးစွားနေကပ်ပြီးတော့အရေးကြီးဆုံးကဒီကာလမှာနမောတတဘဂဝါတော်အရဟတော်တမန်တမှုတတနမောတတဘဂဝါတော်အရဟတော်တမန်တမှုတတအ ਨੇ သူအခောက်ကြီးတက်စီရွတ်ပေးပါမိမိထီကံကောင်းတဲ့အချိန်ဖြစ်တဲ့အတွက်ပေါင်းဆက်ပြီးတော့ထီထီထိုးပါတကူတော်လည်းထီထိုးပါဘဲသွားသွားဘဲလာလာပျော်ပျော်ရွှင်ရွှင်အတိတ်ကောင်းနမိတ်ကောင်းနဲ့သွားလာနေထိုင်ကြပါလို့အကြံဉာဏ်ပေးပါရစေအားလုံးသောဖြူပိသကြီးဘေးရခတ်သိမ်းအနယ်ခတ်သိမ်းတောကခတ်သိမ်းတွေကင်းဝေးပြီးကြားမှာချမ်းသာကံကောင်းပါစေလို့ဆုတောင်းလိုက်ပါတယ်